မင်္ဂလာပါရှင်မြစမိုင်းတူတိုရဲ့ Talk Season ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီတစ်ပတ်မှာတော့မြန်မာနဲ့ရုရှားကြားကဆက်ဆံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ပြောဆိုဆွေးနွေးသွားဖို့အတွက်ရွေးချယ်ထားပါတယ်ဆိုတော့မင်္ဂလာပါဆရာရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျဟုတ်ကဲ့ဆိုတော့ပထမဆုံးပေါ့နော်ဒီစစ်ကောင်းဆောင်ကဒီရုရှားနဲ့နျူကိစ္စတွေပြီးတော့ဒီရေနံသဘာဝဓာတ်ငွေပြီးတော့ဒီတဝက်အထူးစီးပွားရေးဆောင်လိုမျိုးစီမံကိန်းတွေပေါ့နော်ဒီလိုမျိုးစီမံကိန်းတွေကိုကန့်လှမ်းတာမျိုးရှိတယ်ဆိုတော့ဒီလိုမျိုးစီမံကိန်းတွေမှာဒီရုရှားရဲ့ပါဝင်ပတ်သက်မှုကလေဒီမြန်မာစီးပွားရေးနဲ့ဒီဒေသတွင်းနေရာတွေကိုဘယ်လောက်အထိလွှမ်းမိုးလာနိုင်ခြေရှိမလဲအရင်ဆုံးမေးပြစေရှင်ဒါတွေကမြန်မာပြည်တွင်းစီရေးနဲ့လည်းချိတ်ဆက်နေတော့အရေးကြီးတယ်မင်းအောင်လှိုင်ရဲ့သဘောကတော့ရုရှားကိုသူတို့ကြိုက်လောက်တာပေးမယ်တရုတ်ကိုလည်းသူတရုတ်ကြိုက်လောက်တာဖြစ်ပေးပြီးတော့သူ့ရုရှားတရုတ်တို့ရဲ့ကြောထောက်နောက်ခံမှုလောက်အမိတဟဲပြုပြီးတော့ရပ်တည်မယ်ဆိုတဲ့ဟာကြောင့်ဒါအရေးကြီးတယ်လို့ပြောတာပါရုရှားဟာမင်းအောင်လှိုင်အတွက်မဟာဗျူဟာရရောနီးဗျူဟာရရောအားကိုးဆုံးနိုင်ငံတိုင်းပြည်ဖြစ်တယ်အခုဆိုရင်ဒီအာဏာသိမ်းပြီးနောက်ပိုင်းသူရုရှားကိုသွားတာ9ကြိမ်ရှိသွားပြီရုရှားသမ္မတပူတင်ကလည်းမင်းအောင်လှိုင်နိုင်ငံတကာအတိုင်းဝိုင်းမှာအပြစ်ပယ်ခံဖြစ်နေတဲ့အချိန်တောင်မှဆက်ဆံပေးခဲ့ဖြစ်တယ်အခုနောက်ဆုံးမင်းအောင်လှိုင်ရဲ့ရုရှားခီးစဉ်ဖြစ်တဲ့စက်တင်ဘာ24ရက်နေ့26ရက်နေ့ထိခရီးမှာရုရှားရဲ့ Nuclear Agency Rostom အကြီးအကဲနဲ့အနုမြူပူးပေါင်းဆောင်ရွက်ရေးဆိုင်ရာလမ်းပြမြေပုံလက်မှတ်ရေးထိုးခဲ့တယ်ပြီးတော့ရုရှားရဲ့အာကာသဆိုင်ရာ Agency Roscosmos ရဲ့ညွှန်ကြားရေးမှူးချုပ်နဲ့လည်းအာကာသစူးစမ်းလေ့လာရေးနဲ့အသုံးချမှုဆိုင်ရာပူးပေါင်းဆောင်ရွက်မှုစာချုပ်ကိုလက်မှတ်ရေးထိုးခဲ့တယ်ကျန်တာတွေကတော့ယင်းနှမြုံနှံမှုရွေးကောက်ပွဲပညာရေးကျန်းမာရေးနဲ့စေဝါထုတ်လုပ်မှုတွေကာကွယ်ရေးကိစ္စတွေလို့ပါတယ်အဲ့ဒီတော့ဒီကနေပြီးတော့အရေးကြီးတာတွေဆွဲထုတ်လိုက်ရင်ယင်းနှမြုံနှံမှုဆိုတာအဓိကတဝယ်ရင်းတဲ့စိတ်ကံကိုညှို့တယ်နျူကလ িয়ার တပ်ပေါင်းမှုတိဆောက်ရေးမြန်မာမှာအာကာသအေဂျင်စီထူထောင်ရေးနဲ့လောင်စာဆီကိစ္စတတ်ထုတူပေါ်ရေးကိစ္စမှာရုရှားနည်းပညာရရှိရေးတို့ဒါကဆွဲထုတ်ကိုဖွဲ့ပြီးတော့ပြောလို့ရဒါပေမဲ့လည်းဒီဟာတွေထဲမှာလက်တွေ့ counter ပေါ်ဖို့အရွေးမရှိလားတော့အရွေးရှိတော့ရှိနေဒါပေမဲ့အတားဆီးတွေလည်းရှိနေတယ်အရွေးအနေနဲ့ပြောရရင်နျူကလ িয়ার တပ်ပေါင်းဖို့တိဆောက်ရေးကိစ္စသူက phase 3ခုရှိတဲ့အထက်မှာ phase တစ်ခု phase 1ဖြစ်တဲ့ပနာမသဘောတူညီချက်လက်မှတ်ရေးထိုးတာတရင်ချက်လက်စင်တာထောင်တာအခြေခံအဆောက်အုံ assessment လုပ်တာတွေအဲ့ဒါ phase 1 phase 2ကတော့ဒီ130 megawatt SMR power plant နဲ့အရင်စပြီးတော့နောက် expansion လုပ်မယ်ဆိုတဲ့ဟာသဘောတူတာပြီးရင်ဒီဟာတွေလည်းပတ်ဖို့အတွက်လူတွေသင်တန်းပေးတာမျိုး phase 3မှာကြတော့ long term collaboration ပေါ့ရေရှည်ပူးပေါင်းဆောင်ရွက်ရေးကိစ္စအခုကတော့ဒီလမ်းပြမြေပုံလက်မှတ်ရေးထိုးတဲ့အဆင့်ပြီးသွားပြီเนาะဒါရွေ့တာတွေအတားအဆီးအနေနဲ့ပြောရင်ဒီစီမံကိန်းကငွေကြေးနဲ့လုံခြုံရေးဆိုင်ရာကိစ္စ130 megawatt ဒီ nuclear reactor တပ်ပေါင်းဖို့လေးကဒေါ်လာတန်း300ဝန်းကျင်လောက်ကုန်မယ်အဲ့ဒီဒါကဒီစေအုပ်စုဘက်ကပေးရမှာဒဝယ်ရင်နဲ့စီမံကိန်းကအခုရုရှားနဲ့ဒီစေအုပ်စုသဘောတူလိုက်တဲ့စီမံကိန်းအသေးစိတ်နဲ့ငွေကြေးပမာဏတွေတော့ကျွန်တော်တို့မသိသေးဘူးဒါပေမဲ့ငကိုမူလဒဝယ်ရင်နဲ့စီမံကိန်းကုန်ကြငွေဆိုရင်ဒေါ်လာဘီလီယံ50ကျော်ရှိတယ်အဲ့ဒီစီမံကိန်းကအင်တာမဈေးကြီးတဲ့စီမံကိန်းရုရှားအနေနဲ့လက်တလောဒီလိုမျိုးစီမံကိန်းအတွက်ငွေလာပြီးတော့သုံးဖို့ခက်မယ်အခုကတော့လောလောဆယ်အနေထားမှာသူ့အနေနဲ့ကလည်းပတ်စံမကုန်နဲ့စာချုပ်ချုပ်ထားလိုက်တဲ့အနေထားပြီးတော့မှအခြေအနေကိုစောင့်ကြည့်ပြီးတော့သွားမယ်မလုပ်ဖြစ်တော့လည်းကိစ္စမရှိဘူးဆိုတဲ့ဟာမျိုးပေါ့နော်တဝယ်ရင်နဲ့စီမံကိန်းပဲဖြစ်ဖြစ်ဒီ
ဒီ modular တပေါင်းဖို့ SMR တိဆောက်မှုပဲတိဆောက်ရေးပဲဖြစ်ဖြစ်လုံခြုံရေးကိစ္စတွေကရှိသေးတယ်နျူကလ িয়ার တပ်ပေါင်းမှုတိဆောက်မဲ့နေရာကိုနော်နေပြည်တော်နဲ့လည်းတိတ်ပြီးတော့အလံမဝေလွန်တဲ့ဟာနောက်ဗမာအများစုရှိတဲ့နေရာကိုရွေးချယ်လိမ့်မယ်လို့မှန်တယ်။ဘာဖြစ်လို့သူကဒါတိုင်းဒီဟာမျိုးတိုင်းသားဒေသတွေမှာသူစောက်လို့မရှိဘူးเนาะအဲ့ဒီတော့ဖြစ်နိုင်ကြနေပြည်တော်နဲ့မန္တလေးတိုင်းဒီထဲမှာပေါ့ဒီဒေသတွေကိုကြည့်လို့ရှိရင်လုံခြုံရေးအခြေအနေက2023-2024တဲ့စာရင်တော့အခုကပို့ပြီးတော့စစ်ကော်မရှင်တပ်ဘက်ကဆုံးမှုရှိလာတယ်ဒါပေမဲ့လည်းဒီနယ်မြေတွေကဒီထဲမှာတပိုင်းတစဆုံးမှုနယ်မြေတွေရှိနေသေးတယ်နော်ဟိုစေအုပ်စုရှင်းရှင်းလင်းလင်းပိုင်နိုင်ထိန်းချုပ်တာနိုင်တဲ့အနေအထားမျိုးမရှိသေးဘူးဒါတွေရှိနေသေးတယ်တဝဲရင်းနဲ့စီမံကိန်းနဲ့ပတ်သက်ပြီးတော့ပြောရရင်ဒီမင်းအောင်လှိုင်ရဲ့အခုစက်တင်ဘာခီးစဉ်မတိုင်ခင်ပေါ့လေအရင်တစ်ခေါက်မတ်လကရုရှားသွားတဲ့ခီးစဉ်ရှိသေးတယ်အဲ့ဒီမတ်လတော့မင်းအောင်လှိုင်ရုရှားသွားနေတော့မှာပဲဒုတက်ချုပ်ဆိုဝင်ကဒီတဝဲရင်းနဲ့စီမံကိန်းမှာရုရှားရင်းနှီးမြှုပ်နှံမှုတွေလာရင်အစင်သစ်ဖြစ်လာဖို့အစင်သစ်ဖြစ်အောင်လုပ်ထားဖို့ဂျပန်နဲ့အရင်တော့ဒီဂျပန်နဲ့ဂျပန်တို့ထိုင်းတို့နဲ့သဘောတူထားတဲ့ special purpose vehicle SPV ဆိုတဲ့ဟာကိုဖျက်သိမ်းလိုက်ပြီးတော့ရုရှားယင်းနှိမ့်မြုပ်နှံမှုတွေလာရင်စနစ်ဖြစ်အောင်လုပ်ထားတဲ့အနေအထားမျိုးပြောထားတာရှိတယ်ဒါပေမဲ့လည်းဒီရင်းနဲ့စီမံကိန်းဒေတာက KNU ရဲ့စီရေးလှုပ်ရှားကွင်ဖြစ်တဲ့စီရေးကွင်ဖြစ်တယ်နောက် PDF တွေလည်းဒုနဲ့တင်နဲ့ရှိနေတယ်အခုဒီကိုတည်ပြီးတော့စစ်ကော်မရှင်တပ်တွေစစ်ကြောင်းထိုးပေးမယ်လေအရာရောက်လာတာမတွေ့တဲ့အရာရောက်လာတာမရှိတဲ့ဟာမျိုးဖြစ်နေသေးတယ်အဲ့တော့လုံခြုံရေးအနေထားအရအစင်သင့်မဟုတ်တာတွေနော်အေဂျင့်နဲ့အချိန်မဟုတ်တဲ့အခါငင်းငယ်ရတဲ့အချိန်မဟုတ်တဲ့ဒါမျိုးတွေလုပ်လို့မရတာရှိနောက်တစ်ခု project ကြီးပေါ့အာကာသ agency ထူထောင်ရေးကိစ္စစစ်သားတွေပေါ့လေသူရုရှားတို့တရုတ်တို့မှာဒီ science and engineering ကျောင်းတက်ခဲ့တဲ့စစ်သားတွေကိုအခုအရပ်ဘက်ကိုပြောင်းလိုက်တာရှိတယ်အရပ်ဝတ်လဲလိုက်တာရှိတယ်ဒါမင်းအောင်လိုင်းတရုတ်ခီးစဉ်အပြန်မှာဒါမျိုးတွေဖြစ်လာခဲ့တာအဲ့တော့ဒီအာကာသ agency ကိစ္စကအမှန်တော့တခြားနိုင်ငံတွေနဲ့နှိုင်းယှဉ်တိတ်ပြီးတော့ကြီးကြီးကျယ်ကျယ်မဟုတ်ဘူးเนาะသူလုံးမဲ့အဓိကရွေးချက်ကတော့မြန်မာပိုင်နိုင်ငံပိုင်မြန်မာရဲ့နိုင်ငံပိုင်ဂျိုတုလွှတ်ရေးပေါ့ထိုင်းမှာဆိုရင်အဲ့ဒါမျိုးက60ခုနှစ်ကျော်တဲ့ကသူကကိုပိုင်ဂျိုတုလွှတ်နေဒါပေမဲ့ဘာလဲဆိုတော့သူဒီမှာလှုပ်ချင်တာအစိုးရတကူတော့ရှိတယ်ဒီဂျိုတုနီးပညာတွေကိုစစ်ရေးမှာသုံးလာမယ်ဟာအခုကလက်တလောမှာရုရှားနေပြီးတော့ပေးတဲ့ data တွေသုံးတယ်နောက်ပိုင်းကျရင်သူ့ data နဲ့သူဟိုလောက်လာတော့မှာ navigation နေဒီ remote sensing နေဆိုဟိုသုံးမှာဆိုတော့ဒီပြောရရင်တော့စစ်တိုက်တဲ့အခါမှာကောင်းကင်ထောက်လိုင်းရင်းနဲ့operation ဘိုင်းဆိုင်ရာမှာပိုသုံးလာနိုင်တဲ့ကိစ္စเนาะဒါဆိုရင်ကြာရှိတယ်တခုလုံးကိုလွှမ်းခြုံပြီးတော့ရုရှားနဲ့ရုရှားပါဝင်ပတ်သက်မှုကဒီ region ထဲမှာပေါ့ဒေတာတွင်ဘယ်လောက်တက်ရောက်လဲဆိုတော့အများကြီးတက်ရောက်မှုရှိတယ်เนาะရုရှားနဲ့အခုလောလောဆယ်မှာစီးရေးပူးပေါင်းဆောင်ရွက်မှုတွေပေါ့အန်ဒမန်ပင်လယ်ထဲမှာစီးရေးလေ့ကျင့်မှုတွေလုပ်တာနော်2024မှာဆိုရင်အချိန်90ကျော်လုပ်ဖို့သူတို့ဟိုသဘောတူခဲ့တာရှိတယ်အဲ့ဒါတွေကဒါဒေတာတွင်လုံခြုံရေးကိုစိတ်ပူစရာတွေဖြစ်တာတစ်ဖက်မှာလည်းဒီမင်းအောင်လှိုင်ကပရဝီနိုင်ငံရေးမှာပြောရရင်တရုတ်ကိုရုရှားနဲ့ပြန်ပြီးတော့ balance လုပ်တာတရုတ်ကြီးကိုပဲမိခိုနေတာမျိုးမဖြစ်အောင်လုပ်တာရုရှားရောမြန်မာရောနိုင်ငံတကာရဲ့ sanction ထိထားတဲ့နိုင်ငံတွေအဲ့တော့သူတို့ချင်းဒီမင်းအောင်လှိုင်နဲ့ပူတင်နဲ့ပူးပေါင်းဆောင်ရွက်မှုsanction ကို bypass လုပ်တာ sanction တန်ကိုတက်တာစေ sanction ကမထိရောက်ထိရောက်မှုလျော့သွားစေတာ။နောက်အခုမြန်မာအာဆီယံဖွဲ့ဝင်ပြည်မှာအာဆီယံရဲ့ဖိအားပေးတာတွေ
အရာမရောက်တာတွေဖြစ်တယ်ရုရှားကြောင့်ဒါအပြင်ရုရှားကမြန်မာစစ်အုပ်စုကိုလက်နဲ့ရောင်းနေတော့စစ်ကပိုကြတော်လိုင်းဘက်ကနိုင်ရမယ့်ဟာတွေကြာပြီးတော့ဘာဖြစ်လဲစစ်ကြီးညောင်းနေပြီးတော့ရွှေပြောင်းဒုက္ခတွေနော်နောက်စစ်မှုထမ်းရှောင်တဲ့လူတွေအထောက်ထားမဲ့တွေအိမ်နီးချင်းနိုင်ငံတွေကိုစုပြုံဝင်ရောက်တာတွေဖြစ်စေတာဒါဒီချင်းနေတဝယ်ရင်နဲ့စီမံကိန်းကအကောင့်ထဲပေါ်လာခဲ့ကြရင်နောက်တစ်နေ့မှာအကောင့်ထဲပေါ်လာရင်အရှိတောင်အာရှမှာရုရှားရေတပ်အတွက်အခြေချစရာအခြေစိုက်စကန်တစ်ခုဖြစ်စေတယ်။ဟိုရင်တော့ဗီယက်နမ်မှာဆိုဗီယက်ယူနီယံရဲ့ဒီစစ်စကန်နေရှိဘူးတဲ့2002ခုနှစ်မှာရုပ်သိမ်းလိုက်တာနော်ရုရှားကဒီ US ကိုစိန်ခေါ်ဖို့တရုတ်ကိုbalance လုပ်ဖို့ရှေ့တောင်အာရှမှာစစ်ခြေစိုက်စကန်သူကပြန်လုပ်ချင်နေတာဒါအခုလောလောဆယ်မှာသူကယူကရိန်းစစ်နဲ့နစ်နေလို့စစ်စိတ်တွေထောင်းနေလို့သူအကောင့်ထဲမပေါ်နိုင်တာเนาะအဲ့ဒါကိုမရောက်လိုက်အတင်းကိုပဲပေးချင်နေတဲ့အနေအထားဖြစ်နေတာပါဟုတ်ကဲ့ဒီစစ်ကောင်းဆောင်ကတော့ရုရှားကိုတန်အတင်းထိုးပေးချင်တာမဟုတ်ဘူးတရုတ်ကိုလည်းအတင်းထိုးပေးချင်နေတာမျိုးရှိရပါတော့ဆိုတော့ဒီစီမံကိန်းနဲ့တက်ဆက်ထဲမှာဒီလက်နက်ပစ္စည်းထောက်ပံ့မှုနဲ့ပတ်သက်ပြီးဆက်လိုက်ချင်ပါတယ်ဆရာရုရှားကဒီမြန်မာစစ်ကောင်ဆောင်ကိုဘယ်လိုမျိုးကိုဆက်လက်နက်ပစ္စည်းတွေပြီးတော့ဒီနီးပညာတွေပေါ့နော်စစ်ဘက်နီးပညာတွေလေ့ကျင့်မှုတွေကိုအဓိကအထောက်ပံ့ပေးနေတာမျိုးရှိမလဲပေါ့နော်ပြီးတက်ဆက်ထဲဒီဟာတွေကဒီပြည်ရင်းပရိပခတွေအပေါ်ကိုဘယ်လောက်ထိတက်ရောက်မှုရှိနေသလဲရှင်အစုံမဲ့အာနာသိမ့်ပြီးနောက်ပိုင်းမှာရုရှားကမြန်မာကိုစစ်လက်နက်ပစ္စည်းရောင်းချတာပြောရရင်တော့နိုင်ငံတကာရဲ့ရောင်းချမှုမြန်မာရုရှားရောင်းချမှုကအများဆုံးเนาะဖြစ်တယ်လို့စင်ကာပူရဲ့ဒီ institute တစ်ခုကပြောတာရုရှားနေပြီးတော့ရောင်းတဲ့လက်နက်အမျိုးအစားစုံတဲ့ဥပမာ jet fighter မျိုးစုံfighter တွေဆိုရင် Su-30 SME MiG-29 Yak 130เนาะအဲ့ဒီမှာအခုနောက်ဆုံးဝယ်တဲ့ဒီ Su-30 6စီးတွေကပထမအသုတ်ဆိုရင်2023စက်တင်ဘာလမှာရောက်လာခဲ့တယ်။နောက်တိုက်ခိုက်ရေးစေးရဟရင်နေတေပို့ဆောင်ရေးစေးရဟရင်နေပေါ့ MI-17 MI-24 MI-35 တွေနော်ဒါတွေအကုန်လုံးဒီ fighter jet တွေရဟရင်နေနဲ့ပဲဒီစစ်ထဲမှာတိုက်ရအကြသားတွေကိုပြစ်နေခံနေတာပြီးတော့လေကြောင်းရန်ကာကွယ်ရေးစနစ်တွေဒုံးနေနော်ပန်ဆာ S1 လိုဟာမျိုးနောက် drone ကာကွယ်ရေးစနစ်လိုဟာမျိုးတခြားရောင်းတာတွေရှိသေးတယ်ဒီဂျိုဒုထောက်လိုင်းရေးဆိုင်တာအခုစစ်ပွဲမှာတုံးနေတဲ့ကင်းထောက်အစင်းမြင့်ကင်းထောက် drone တွေရောင်းတာနောက်လားနဲ့ကြည်ကြပြီးတော့လေတပ်တို့ရေတပ်တို့မှာစစ်တင်တန်းပေးတာရေဒါပစ္စည်းတွေအပိုပစ္စည်းတွေကုန်ကြမ်းရောင်းတာရှိတယ်ရေငုတ်နောက်သဘောတူညီကြတာဆိုလို့ဒီရေငုတ်သမောတိုက်ပြရေးရဟရင်ပေါ့လေရေငုတ်သမောတိုက်ခိုက်ရေးရဟရင်ဒီမှာ K28 လိုဟာမျိုးရောင်းပေးဖို့သဘောတူထားတာရှိတယ်ဒီလိုမျိုးရောင်းချမှုတွေကစစ်ရေးမှာတက်ရောက်မှုတွေပေါ်လာဒီ2025ခုနှစ်တည်းမှာစေုပ်စုရဲ့တက်တွေကတန်တန်ထိုးစစ်ဆင်နိုင်တာနောက်ပြီးတချို့ပြန်မြို့သိမ်းတာတွေပြန်လုံနိုင်တဲ့ဟာမှာထောက်ကူဖြစ်စေတဲ့ဟာအဲ့ဒါပါလဲဆိုတော့အစင်းမြင့် drone နဲ့ဒီဂျိုဒုထောက်လိုင်းရေး data တွေကြောင့်เนาะပမော်နောင်ချိုကြောင်မဲတပိတ်ချင်းမိုးပြက်ဒီမော့ဆိုတင်ငန်းကြီးအဲ့ဒီတိုက်ပွဲတွေကြီးလို့ရှိရင်ဒါတွေကသူ့အတွက်အသာကြီးရခဲ့တဲ့ဟာမျိုးတွေဖြစ်စေရုရှားကဒီမြန်မာနိုင်ငံဂျိုဒုမှတ်တမ်းတပ်ပုံတွေ sensitive ဌာနဒီနေပြီးတော့မှဒီ data center ထူထောင်ပြီးတော့အဲ့ဒီရတဲ့အချက်လက်တွေကိုစေုပ်စုတက်အတွက်စစ်ကောက်ကော်မရှင်တက်အတွက်အသုံးချနိုင်အောင်ပံ့ပိုးပေးနေနော်နောက်မြို့ပြပျောက်ကြားတွေထောက်ပို့တွေဖမ်းတဲ့နေရာမှာတုံးတဲ့ဟာပေါ့ဒီအဲ့ဒါကရုရှားကြီးရတဲ့နည်းပညာအဲ့တော့တယ်လီဖုန်းတွေမှာဖြတ်ဖိုင်တွေဖြတ်ထားပေးမယ်လေအတန်ဖိုင်တွေစာတွေအကုန်ပြန်ခေါ်နိုင်တာမျိုးတွေလုပ်တင်နန်းပေးတာတွေဆိုရင်ပြင်ဦးတွင်တတဲဦးမော်ပြီးမိတ်တီလာဂျေတာစကန်sorry လေတာစကန်နဲ့ဒီကပ္ပစာတွေ
နော်ဒါအဲ့မှာရုရှားတွေတင်တန်းလာပေးတယ်ရခိုင်အဲ့မှာဆိုရင် drone စစ်စင်မျိုးမှာပါရုရှားတွေလာထိုင်ပြီးတော့ပေးနေတာမျိုးတွေရှိတယ်ဒီရှမ်းတောင်ကPNO ဖွဲ့တွေပေါ့ရှမ်းတောင်ဒီမိုင်းနချာမိုင်းဒီမိုင်းနီယာပတ်ချလဲဒီစစ်စင်ကြီးမှာပါတဲ့ PNO တွေကိုပါနိုင်အောင်ပေါ့သူက drone ဒီပညာတွေထောက်လန်းရေးဒီပညာတွေကွန်မန်ဒိုတင်တန်းနေဒါရုရှားတွေကပေးတာနောက်ရေတပ်ကိုပေးတဲ့တင်တန်းတွေကြောင့်လဲထူကဲမှုတွေဖြစ်လာတာရှိတယ်ဒီရုရှားရေတပ်ကိုတင်ပေးတာတိုက်ခိုက်မှုတွေကြားတွေကနေပြီးတော့ဖောက်ထွက်ရေးဖြူတာနော်အဲ့ဒါအကြောင်းလဲဒီနှစ်ဒီစင်ကူတပိတ်ချင်းပုံမော်တိုက်ပွဲတွေမှာသူ့ရဲ့စွမ်းဆောင်ရည်ကွဲထွက်လာတာတွေ့နော်အဲ့တော့ရုရှားရဲ့ဒီထဲမှာပတ်သက်နေတဲ့ဟာကမြန်မာပြည်တွင်းစီရေးမှာတည်တာမှုတက်ရောက်မှုတွေတွေ့ရပါတယ်ဗျဟုတ်ကဲ့ဒီဇဲဥစုကဒီလိုမျိုးအထောက်ပံ့ဒီအကျိုးမြတ်တွေတော်တော်ရနေလို့လဲတရုတ်ထက်ဒီရုရှားကိုနောက်ပိုင်းမှာပို့ပြီးတော့ကတ်လာတယ်လို့ပြောရမလားပဲပေါ့နော်ဆိုတော့နောက်တစ်ခုကဆရာပထမဆုံးမေကွန်မိတဲ့အထက်မှာဆရာပြောသွားတဲ့အထက်မှာလည်းပါတယ်ပေါ့လေဒီရုရှားရောမြန်မာရောကအနောက်နိုင်ငံတွေရဲ့ sanction လောက်တာခံနေရတယ်ဆိုတဲ့ဟာပေါ့လေနောက်တစ်ခုတူတာကဒီရုရှားသမ္မတပူတင်ရောဒီစစ်ကောင်ဆောင်ဦးမင်းအောင်လှိုင်ရောက ICC ဖောင်ရန်ထုတ်ခံထားရတဲ့သူတွေပေါ့လေဒီလိုမျိုးဒီအနောက်နိုင်ငံတွေရဲ့စီးပွားရေးပိတ်ဆို့အရေးယူမှုတွေပြီးတော့ဒီဖိအားပေးမှုတွေကြားမှာဆိုလို့ရှိရင်ရုရှားနဲ့ဒီမြန်မာပေါ့နော်ဆက်ဆံရေးတိုးမြှင့်တာကဒီနှစ်ယောက်ကြားပေါ့လေပုဂ္ဂိုလ်ရေးခင်မင်မှုပြီးတော့ဒီနိုင်ငံရေးသဘောထားချင်းတိုက်ဆိုင်မှုအပေါ်ဘယ်လောက်ထိမူတည်နေသလဲရှင်ဟုတ်တယ်ပူတင်ရောရုရှားကဒီဖောင်ရန်နေမှာတွားတူတယ်ပူတင်က ICC ရဲ့ဖောင်ရန်ထုတ်ကန်တာမင်းအောင်လှိုင်က ICC ရဲ့ဖောင်ရန်ထုတ်ဖို့လျှောက်ထားခံတာပြီးတော့အာဂျင်တီးနားတရားရုံးရဲ့ဖောင်ရန်ထုတ်ခံတာနောက်သူတို့နှစ်ယောက်မှာတူတာတွေရှိတယ်ပူတင်ကဆိုဗီယက်ပြည်ထောင်စုတုန်းကလိုအခြေအနေမျိုးအခုလက်ရှိရုရှားကိုလည်းနယ်မြေတွေပိုင်ဆိုင်နေတာမျိုးနော်သူယူကရိန်းကိုတိုက်နေတယ်ဆိုတာအဲ့ဒီကနေပြီးတော့အဲ့ဒီအတွေ့ကနေပြီးတော့ဖြစ်လာမင်းအောင်လှိုင်ကအဲ့တော့ဒီမြန်မာစစ်တပ်ရဲ့ doctrine ပေါ့ကြော်ရုပ်ပြတဲ့ဗမာ empire ထူထောင်ခြင်းနဲ့စိတ်ရှိတယ်။နောက်နှစ်ယောက်လုံးက anti liberal တွေ liberal စန့်ကျင်ရေးတွေနော် anti democracy democracy စန့်ကျင်အမြင်တွေရှိပြီးတော့ authoritarian ဒီအာဏာရှင်စနစ်ကျင့်သုံးတာတွေပူတင်ကသူ့မှာသူရုရှားမှာဒီနိုင်ငံပိုင် corporation တွေနောက် crony တွေနဲ့ bureaucratic အာဏာရှင်စနစ်နဲ့တည်ဆောက်ပြီးတော့အာဏာကိုသူ့လက်ထဲမှာဗဟိုချုပ်ကင်မှုနဲ့သူကချုပ်ကင်ထားတဲ့အာဏာရှင်မင်းအောင်လှိုင်ကစစ်အာဏာရှင်နဲ့လူယုံတက်မွေးပြီးတော့ပေါင်းစပ်တဲ့အာဏာရှင်စနစ်အဲ့တော့သူတို့မင်းအောင်လှိုင်ဆိုရင်သူတက်ကအခုဗိုလ်ချုပ်ကြီးတွေနောက်အစိုးရတွေကဝန်ကြီးတွေတော့သူမကြိုက်တာပြန်မပြောရတော့တဲ့အနေထားမတူတာပါမတူလဲဆိုတော့သူတို့နှစ်ယောက်ကြားမှာ level မတူတာမဲ့ပူတင်ကတော့ရုရှားဒီ power ကြီးတဲ့နိုင်ငံဖြစ်တော့ကဘာအဆင့်ကဘာမှာပါစိန်ခေါ်ဖို့စဉ်းစားတာမင်းအောင်လှိုင်ကတော့စနဘုတ်အဆင့်စဉ်းစားတာအဲ့ဒါကြောင့်လဲပူတင်ရဲ့နောက်လိုက်အရန်ချွေသူဖြစ်သွားတာပေါ့မင်းအောင်လှိုင်ကပူတင်ကိုအင်မတန်မှအထင်ကြီးတယ်နော်ပူတင်နဲ့ပတ်သက်လို့ရှိရင်ဆိုဗီယက်ပြည်ထောင်စုပြိုကွဲပြီးတော့ကြာဆင်းသွားတဲ့ရုရှားကိုကမ္ဘာအဆင့်ဥဆောင်တဲ့ကမ္ဘာကောင်းဆောင်ကြီးလို့သူကခေါ်တယ်။နောက်ပြီးတော့ပူတင်ကဗျာဒိတ်ဒေါ်လာကျွတ်မင်းရင်လို့နော်လူသိရှင်ကြားဖားတာမျိုးလို့ပြောရရင်အသက်69နှစ်အရွယ်မင်းအောင်လှိုင်ကငါတလောက်ပေါင်းခင်းကိုပလတ်စတစ်ဘူးနဲ့ထည့်ပြီးတော့မြန်မာပြည်ကနေယူသွားပြီးရုရှားတွေကိုကိုယ်တိုင်ပဲသားပါအောင်ဆိုပြီးတော့ကျွေးတာအဲ့လောက်အရှက်သိက္ခာမဲ့တဲ့ဟာမျိုးလောက်တာစဉ်းစားကြည့်ပေါ့သူ့အနေနဲ့ဘယ်လိုရှိမလဲသူတို့နှစ်ယောက်ပေါင်းမိတာဒီလိုမြန်မာစစ်တပ်က2000ပြည့်နှစ်ဝန်းကျင်နေရစလို့ဒါသူကတရုတ်ကိုပဲအားကိုးရတာစိတ်မချဖြစ်တော့စိတ်မချစရာဖြစ်တော့သူက balance လုပ်တာဟိုးအဝေးရရုရှားကိုသူကအဲ့ချိန်မှာပူတင်ကလည်း
ကဘာမှာ US နဲ့အနောက်နိုင်ငံတွေခြေအတိုင်းနဲ့ challenge လုပ်ချင်လာတာသူ့အတွက်လည်းနောက်လိုက်နောက်ပါလေးတွေလိုတယ်နော်အခုအဲ့လိုကနေပြီးအဲ့လိုအခန့်ကနေပြီးတော့ဒီအာနာ2021အာနာသိမ်းပြီးတဲ့နောက်ပိုင်းမြောက်နိုင်ရဲ့အခြေအနေကနိုင်ငံတကာပြစ်ပယ်မှုမှာရုပ်ပစ်စင်ဖြစ်တဲ့အချိန်မှာအတင်းကိုအောက်ကျုပ်ကတ်တာဖြစ်တော့ယူကရိန်းကိုရုရှားရဲ့ကျူးကျော်စစ်ကလည်းရုရှားရဲ့အမျိုးသားရေးနဲ့လုံခြုံရေးကိုထိခိုက်လောက်တာပါဆိုပြီးတော့သူကပူတင်ကိုပူတင်အကြိုက်ဒါရုရှားမှန်တယ်ဆိုတဲ့ပုံစံမျိုးသူကကြိုက်လုံးနေပြောပြီးတော့ကတ်ပူတင်အနေနဲ့ကနိုင်ငံတကာရဲ့ဆန်ရှင်ပိတ်ဆို့မှုတွေနဲ့စစ်ထောင်းနေတဲ့အချိန်နော်ရေနံနဲ့လောင်စာဆီဈေးကွက်အသစ်တစ်ခုလိုတာနော်လက်နက်ဖောက်တဲ့ဒီရဲ့ဆက်ပြီးတော့ရှိဖို့လိုနေတာလက်နက်တွေရောင်းဖို့လိုတာနောက်အရှိတောင်အာရှမှာအမေရိကန်နဲ့တရုတ်ရဲ့မဟာမိတ်တွေရှိတဲ့နိုင်ငံတွေကြားဒီဒေသမှာရုရှားရဲ့မဟာမိတ်နိုင်ငံတစ်ခုတိုးတာကောင်းတယ်ဆိုတဲ့ဟာအဲ့တော့ကုလသမဂ္ဂမှာမြန်မာစစ်အုပ်စုကိုအရေးယူမဲ့ဟာဆိုရင်ရုရှားကာစီလုပ်ပေးတယ်နော်ပြောရရင်နှစ်ဖက်အကျိုးစီးပွားဝေငန်းနဲ့ဖက်နှက်ပြတွေ့တဲ့ဇာတ်လမ်းပဲအာနာသိမ်းပြီးတော့တစ်နှစ်ကျော်အကြာမှာပဲဒီရုရှားနဲ့စစ်ကောင်စီကြားကဏ္ဍစုံမှာပေါင်းဖက်မိသွားတာအဲ့တော့အရင်တုန်းကမရှိတဲ့ဆက်ဆံရေးမျိုးထူထောင်လာနိုင်တဲ့အခြေအနေဒါမဲ့လည်းဒီဆက်ဆံရေးတခုလုံးကနှစ်နိုင်ငံဆက်ဆံရေးကောင်းမှုကအများအပြားတော့စာရွက်ပေါ်မှာနောက်ပြီးတော့တန်ရေးတမန်ရေးပေါ်မှာစီရေးပေါ်မှာဒါရှိတယ်တကယ်နိုင်ငံကိုအကျိုးဖြစ်တဲ့ယင်းနှိမ့်နှံမှုတို့ကုန်သွယ်မှုတို့ဟာတွေကြတော့ရှေ့မတက်လာဥပမာကြည့်ရရင်ဥပမာပြောရရင်ရုရှားနဲ့ကုန်သွယ်မှုကတစ်နှစ်ကိုတန်ဖိုး1 ဘီလီယံရောက်ဖို့ရည်မှန်းထားပေမဲ့လည်းလောင်စာကြီးတော့မှဒီဗလာဒီမာဗော့စတော့စိတ်ကနေပြီးတော့စပြောပြီးကိုမင်းကိုမြန်မာတဆင့်ပို့ပေးနေတဲ့ဟာမျိုးအခြေအနေရရှိပြီးတော့ရုရှားရဲ့ယင်းနှိမ့်နှံမှုကထိပ်ပန်းကိုရောက်လာတာမရှိသေးဘူးအဲ့တော့အများကြီးလိုနေသေးတဲ့အနေအထားရှိပါတယ်ဆိုတော့နောက်တစ်ခုကဆရာဒီရုရှားသမ္မတပူတင်ကပြောတာရှိရပေါ့နော်သူကဒီရွေးကောက်ခံသမ္မတဖြစ်တယ်လို့သူပြောတာပေါ့လေပြီးတော့ဒီလက်ရှိအခြေအနေဆိုလို့ရှိရင်မြန်မာမှာလည်းဒီစစ်အုပ်စုကရွေးကောက်ပွဲလုပ်ဖို့ရှိနေတယ်ဆိုတော့တကယ်၍များပေါ့နော်ဒီရုရှားဒါမှမဟုတ်ဒီမြန်မာမှာဒီခေါင်းဆောင်ပိုင်းအပြောင်းလဲဖြစ်လာခဲ့ရင်ရောဒီဆက်ဆံရေးကဆက်ပြီးတော့ခိုင်မြဲမဲ့အခြေအနေရှိမလားရှင်ရုရှားမှာပဲဖြစ်ဖြစ်မြန်မာမှာပဲဖြစ်ဖြစ်ဒီအပြောင်းလဲဖြစ်ရင်နိုင်ငံဆက်ဆံရေးမှာတက်ရောက်မှုရှိနိုင်တယ်ဟုတ်တယ်ပူတင်ပြောဆိုသူကဒါ elected ပဲရွေးကောက်ခံပဲဒါပေမဲ့သူကအဲ့ဒီဟာကိုတုံးပြီးတော့ authoritarian အာဏာရှင်ဖြစ်တာပူတင်မရှိတော့ရင်ရုရှားဘယ်လိုဖြစ်နိုင်လဲဆိုတဲ့အနေအထားကိုကြည့်ရင်သူကလည်းအာဏာရှင်စနစ်ဆိုတော့ပူတင်ပြောင်းစားကြီးတည်သွားမယ်ဆိုရင် power struggle ဖြစ်မှာကလန်ကနောက်မှာအကျိန်းနဲ့ခြားကြလိမ့်မယ်နော်အဲ့တော့သူမရှိတော့ရင်သူအနားယူဖို့လုပ်မယ်ဆိုရင်သူ့ကိုဆက်ခံမဲ့လူဆက်ခံနိုင်တဲ့ဟာ4 ယောက်ရှိတယ်အဲ့ဒါကအခုလက်ရှိဝင်ကြီးချုပ်ရဲ့အခုလက်ရှိဝင်ကြီးချုပ်ကတော့သူကပြောရရင်နိုင်ငံရေးတဲ့တိတ်မပါရဘူးသူက bureaucracy ဒီလောက်ရတဲ့ဟာမျိုးနော်သူရဲ့နိုင်ငံရေးကအကောင့်ဘက်ကိုရောက်နေတာနောက်မော်စကိုမြို့တော်ဝန်ပေါ့သူလည်းအကောင့်reform ဘက်ကိုရောက်နိုင်တယ်လူနောက်တတိယတစ်ယောက်ကကြတော့အရင်သမရလုပ်ဖူးတယ်သူသူကပြောရရင်တော့ကောင်းမှကိုင်းတာနော်ပူတင်တဲ့တောင်မှဆိုးဝါးတွေဒီ hotline position ကိုယူပြီးတော့ပြောနေတာရှိ
နောက်ဆုံးတစ်ယောက်ကတော့အရင်ပူတင်ရဲ့တက်တော်ဆောင်ဘော်ဒီဂတ်လုပ်ခဲ့ဘူးလေအဲ့တော့အဲ့ဒီသူတွေအားပြိုင်လေနော်ခက်ထန်တဲ့ဒီခေါင်းမာတဲ့အမာသမားတွေကအာဏာရဖို့အတွက်ဆိုရင်ပြင်ထားတတ်လိရှိတော့အကယ်၍ပူတင်မရှိတော့ရင်သူတို့ကလက်ဦးမှုရနိုင်တဲ့အနေအထားလည်းဖြစ်နိုင်တယ်အဲ့တော့ပူတင်မရှိတော့ရင်အနောက်အုပ်စုနဲ့တင်းမာမှုဆက်ပြီးတော့ရှိနိုင်သေးတယ်နော်ယူကရိန်းစစ်ပွဲလိုဟာမျိုးကထပ်ပြီးတော့တိုးတိုက်တာနော်မိကုန်ရန်ကုန်ထပ်ပြီးတော့ချပြီးတော့တိုးတိုက်မယ်ဆိုတဲ့ဟာမျိုးလည်းဖြစ်နိုင်တယ်လို့စစ်အရှိန်ရှော့ချသွားတာမျိုးလည်းဖြစ်နိုင်တယ်အဲ့တော့ကမ္ဘာအရေးနဲ့ပတ်သက်ပြီးတော့ရုရှားကောင်းဆောင်တည်ရဲ့အပြောင်းလဲရုရှားအမြင်အပြောင်းလဲဖြစ်လာရင်မင်းအွန်လိုင်းနဲ့ပတ်သက်ပြီးတော့လည်းဆက်ဆံရေးတက်ရောက်မှုရှိမှာဒါပေမဲ့လည်းရုရှားနဲ့တရုတ်နှိုင်းယှဉ်လို့ရှိရင်မင်းအွန်လိုင်းကိုချက်ချင်းပေါ့သူ့ရဲ့ခုံကနေပြီးတော့ပြုတ်ကျသွားအောင်လုပ်နိုင်တာတရုတ်ပဲဗျအစောကပြောလို့မြန်မာပြည်ရေးပေါ်တက်ရောက်တာချင်းမတူရုရှားနဲ့မြန်မာမှာဆက်ဆံရေးအဓိကစစ်ရေးပေါ်မှာအာယုံပြုထားတရုတ်ကကြတော့စီးပွားရေးအကျိုးစီးပွားတွေနောက်နယ်စပ်ကိစ္စတွေနော်တမိုင်းကြောင်းနဲ့ချီပြီးတော့ရှိတာသူကပို့ပြီးတော့ရှုပ်ထွေးတယ်နောက်တရုတ်ရဲ့ဩဇာလည်းပိုကြီးတယ်ဒီစစ်တပ်နဲ့ဒေါ်လာရင်းအဖွဲ့တွေကိုဆွေးနွေးပွဲမဖြစ်ဖြစ်အောင်ဟုတ်လားတရုတ်ကကမကရာလောက်ပွဲစားလုပ်နိုင်ဒါမျိုးကိုရုရှားကမလုပ်နိုင်နောက်တစ်ဖက်မှာလည်းမင်းအွန်လိုင်းမရှိလို့ရှိရင်မြန်မာရုရှားဆက်ဆံကြီးကတေချာပေါက်ပြောင်းနေမှာမင်းအွန်လိုင်းဒီပြုံးစားကြီးတည်သွားတာမျိုးတို့ထွက်ပြေးသွားတာမျိုးတို့ဖြစ်ရင်နောက်ကလူတွေကသူ့လမ်းအောင်တိုင်းလိုက်ရဲဖို့တော့မလွယ်တော့ဘာပြီးတော့သူတို့အနေနဲ့ပြုပြင်ပြောင်းလဲဆိုတာမျိုးလုပ်မယ်ဆိုပြီးတော့နာမည်ကောင်းတဲ့တမိုင်းတွင်အောင်လုပ်ပြီးတော့ဒီဇက်ရှုပ်ကနေထွက်သွားတာပိုကောင်းတယ်လို့မြင်ဖို့များတယ်နော်နောက်ပြီးရင်အဲ့ဒီအခြေအနေမှာဒိုင်းသားကောင်းဆောင်တွေရဲ့ထန်ကနာပိုတက်လာလိမ့်မယ်နော်နိုင်ငံသစ်စနစ်သစ်သွားမယ်ဆိုတဲ့ဟာပိုအားကောင်းလာတယ်ပြုပြင်ပြောင်းလဲဥပမာပေါ့ဗျာတိတ်အများကြီးမဟုတ်ရင်တော့အခုအနေဆုံးလက်အခုဒီကာဇက်စတန်သမ္မတတိုကာရဲ့တို့လုပ်တဲ့ဟာမျိုးပေါ့ဒါမျိုးတွေသွားနေချိန်ကြီးကတော့ပြောရရင်မြန်မာပြည်အရေးကအမျှော်မြင်ရှိတဲ့ခေါင်းဆောင်ဆိုရင်တရုတ်ကောရုရှားရောအမေရိကန်ရောဥရောပရောအိန္ဒိယနဲ့ရောဆက်ဆံရေးကောင်းတဲ့နိုင်ငံဖြစ်အောင်လုပ်မှာမျိုးဖြစ်တယ်အဲ့တော့ဥဆောင်မှုနဲ့လည်းပတ်သက်နေတော့မင်းအောင်လှိုင်တို့ပူတင်တို့မရှိတဲ့အခါကျရင်တက်ရောက်မှုတွေရှိမှာပါပဲဟုတ်ကဲ့ဆရာဆိုတော့ဒီတစ်ပတ်မှာဒီမြန်မာနိုင်ငံနဲ့ဒီရုရှားရဲ့ဆက်ဆံရေးနဲ့ပတ်သက်ပြီးတော့ကြည်ကြဲပြန့်လဲသိခွင့်ရလိုက်တယ်ပေါ့နော်ဆိုတော့လက်ရှိအချိန်လဲပြည့်နေပြီဖြစ်တဲ့အတွက်ဆရာဒီတစ်ပတ်ဆွေးနွေးမှုကိုဒီမှာပဲရန်နာလိုက်ချင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်